ကြည်ကြည်တချမ်းသာဖြစ်မဲ့ကြွားဝါခြင်းမရှိတဲ့မင်းသမီး3ဦးအားလုံးပဲမင်္ဂလာပါနောက်လေး TV မြန်မာကနေကြိုဆိုလိုက်ပါတယ်အနည်းပညာလောကထဲမှာယက်တီနေကြတဲ့အောင်မြင်ပြီးသားမင်းသမီးတယောက်ရဲ့အနည်းပညာချက်ကဘလောက်ရှိမယ်လို့ထင်ပါတယ်ရှင်ပရိသတ်တို့ပုံမှန်ထင်ထားတာထက်ကိုအများကြီးများကြပါတယ်တင်းတန်းချီပိုင်ဆိုင်မှုတွေရှိပေမဲ့လည်းတချို့မင်းသမီးတွေဟာကြွားဝါခြင်းမရှိပဲအေးစေးသာဘဝကိုဖျက်ဆီးကြပါတယ်အခုတင်ဆက်ပေးမှာကတော့ကြွားဝါခြင်းလည်းမရှိပဲမြမမင်းသမီးတွေထဲကအချမ်းသာဆုံးမင်းသမီး၃အကြောင်းပဲဖြစ်ပါတယ်။နံပါတ်၁နန္တာလိုင်းမင်းသမီးကြီးနန္တာလိုင်းကတော့အချမ်းသာဆုံးမင်းသမီးတွေစီးရင်ထဲမှာနံပါတ်၁နေရာကနေရပ်တည်နေတဲ့သူဖြစ်ပါတယ်။1999ကနေ2000ခုနှစ်အတွင်းမှာတော့နန္တာလိုင်းရဲ့တခေတ်လိုတောင်ပြောလို့ရခဲ့ပါတယ်။ကြောညာရဲ့အများကြီးကိုလည်းရိုက်ကူးခဲ့ရသလိုဇက်ကားတွေမှာဆိုရင်လည်းနန္တာလိုင်းကထိတ်တန့်မင်းသားများစွာနဲ့တွဲဖက်ပြီးရုပ်ဆောင်ခဲ့တာဖြစ်ပါတယ်။နန္ဒာလိုင်းရဲ့ပုံပါတဲ့မဂ္ဂဇင်းတွေဆိုရင်အကုန်ရောင်းထွက်တဲ့အထိကိုသူမရဲ့လွှမ်းမိုးမှုအားကကောင်းခဲ့ပါတယ်။အနုပညာချိတ်ကလည်းအရန်ကိုမြင်မာခဲ့ပြီးအိမ်နောက်ဘက်ကိုရွေးချယ်တဲ့အချိန်မှလည်းမြန်မာနိုင်ငံရဲ့ထိတ်တန့်ချမ်းသာဆုံးအစည်းအဝေးဇေကပါဥခင်ရွှေရဲ့တာကြီးနဲ့လက်ထပ်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့နန္ဒာလိုင်းရဲ့လက်ရှိပိုင်ဆိုင်မှုဟာဆိုရင်အမေရိကန်ဒေါ်လာ1.2ဘီလီယံပတ်ဝန်းကျင်မှာရှိနေတယ်လို့သိရပါတယ်။နန္ဒာလိုင်းဟာသူမရဲ့ချမ်းသာကြွားဝမှုတွေကိုတခါမှလည်းကြွားဝခြင်းမရှိဘဲအေးအေးဆေးဆေးသာနေတတ်တာဖြစ်ပါတယ်။နံပါတ်2ဝမ်မောင်ရွှေကြီးဝမ်မောင်ရွှေကြီးကတော့မြန်မာနိုင်ငံရဲ့ထိတ်တန့်မင်းသမီးတစ်ယောက်ဖြစ်ပြီးဘရိသတ်ဒီအားပေးချစ်ခင်မှုကိုအပြည့်အဝရရှိထားတာဖြစ်ပါတယ်။2005ခုနှစ်မှာအနည်းပညာလောကထဲကိုဝင်ရောက်လာတာဖြစ်ပြီးချုံမောလာတဲ့ရုပ်ရည်ပြည်ပြင်းတဲ့တရုပ်ဆောင်ချက်တွေကြောင့်ထိတ်တန့်မင်းသမီးတစ်ယောက်ဖြစ်အမြန်ဆုံးဖြစ်လာခဲ့ပါတယ်။ဝမ်မောင်ရွှေကြီးကမြန်မာနိုင်ငံကအနည်းပညာကျေးမြေဆုံးမင်းသမီးတွေထဲမှာဆိုရင်လည်းတယောက်ပါဝင်ဖြစ်ပါတယ်။ရုပ်ရှင်စကားပေါင်းများစွာနဲ့တောင်ညာပေါင်းများစွာကိုလည်းရိုက်ကူးထားပြီးရုပ်ရှင်ထုတ်လုပ်ရေးတစ်ခုကိုလည်းပိုင်ဆိုင်ထားပါတယ်။ခရိုနီစီပွားရေးလုပ်ငန်းရှင်တထဲတယောက်နဲ့ပါလက်ထပ်လိုက်တဲ့အချိန်မှာဝမ်မောင်ရွှေကြီးရဲ့ပိုင်ဆိုင်မှုဟာတိမ်တန်းကလေးလောက်ဖြစ်သွားရပါပြီ။နိုင်ငံသားမှလည်းဒေါ်လာများစွာတန်တဲ့အိမ်ချမ်းမြေတွေကိုပိုင်ဆိုင်တယ်လို့သိရပါတယ်။ဝမ်မောင်ရွှေကချမ်းသာကြွယ်ဝမှုတွေကိုကြွယ်ဝခြင်းနဲ့အစအလို့တန်းနေမှာသာအသုံးချနေသူဖြစ်ပါတယ်။နံပါတ်3ဖွေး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 ကတော့မင်းသမီးတွေထဲမှာဆိုတမှုထိုးကြတဲ့အပြုတ်မှုအပြောဆိုရင်းနဲ့ပရိသတ်တွေကိုလွှမ်းမိုးထားနိုင်သူဖြစ်ပါတယ်။ဖွေးဖွေးတယောက်ဆောင်တဲ့ရုပ်ရှင်ဇာတ်ကားဆိုရင်မပေါက်တဲ့ကားရဲလို့မရှိရလောက်ကိုအားပေးချစ်ခင်ခြင်းတွေကိုရရှိထားပါတယ်။အကယ်ဒမီစု3စုကိုလည်းပိုင်ဆိုင်ထားနိုင်တာဖြစ်ပြီးဖွေးဖွေးရဲ့အနှစ်ပညာချေအောင်သိန်းပေါင်းရာချီထိရှိတယ်လို့သိရပါတယ်။ဖွဖွေရဲ့ပိုင်ဆိုင်မှုအားဆိုရင်အမေရိကန်ဒေါ်လာ9.5တန်းရှိမယ်လို့ခန့်မှန်းရပြီးမြန်မာငွေဂရေ1,900ဝန်းကျင်ရှိမယ်လို့ခန့်မှန်းရပါတယ်။ဖွဖွေရဆိုရင်ဒီလောက်ပိုင်ဆိုင်မှုရှိမယ်လို့မထင်ရလောက်အောင်ကိုပကတနာကင်မီလွတ်လပ်ပေါ်ပါစွာနေတတ်သူဖြစ်ပါတယ်။ကြွားဝခြင်းလည်းမရှိပဲသူမစိတ်ကြိုက်တာဘဝကိုဖျက်ဆီးနေထိုင်နေပါတယ်။အခုတင်ဆက်ပေးခဲ့တဲ့မင်းသမီးတွေထဲမှာဘရိသတ်ကြီးတို့အနေနဲ့ဗဲမင်းသမီးကိုသဘောကျလဲဆိုတာပြောပြပေးခဲ့ကြပါအောင်ရှင်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ပြီး YouTube channel ကို like and subscribe နှစ်ခဲကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ဘေးကင်းလျော်ရှုပါစေရှင်။